မိပညာအသစ်တွေနဲ့ဆက်မပြတ်တိုးတက်နေတဲ့ကမ္ဘာကြီးမှာသတင်းအချက်အလက်တွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးရဖို့လိုအပ်ပါတယ်။ Eleven Media Group ရဲ့အပတ်စဉ်ထုတ်ကြားနေများနေ့စဉ်ထုတ်သတင်းစာနဲ့နောက်ဆုံးရရုပ်သံသတင်းတွေကိုတနေရာထဲမှာအကုန်ကြည့်နိုင်တဲ့ Eleven News Mobile Application ကိုစတင်ဖြန့်ချိလိုက်ပါဖြစ်တဲ့မိပညာကမ္ဘာကြီးမှာပြည်ရင်းပြည်ပကနောက်ဆုံးရသတင်းတွေကိုအချိန်နဲ့တပြေးညီသိနိုင်လို့ Eleven News Mobile Application ကို Google Play Store ကနေဒီနေ့ပဲ download ရယူလိုက်11ရုပ်တံကိုကြည့်ရှုနေကြတဲ့ပေးတဲ့အားလုံးမင်္ဂလာပါခင်ဗျာတူတအလင်ကာစီစဉ်ရနေကြိုဆိုလိုက်ပါတယ်ဒီစီစဉ်မှာတောင်းသားကြောင်းသူတွေဘူးတူတကိုလေးလာလိုက်စားတဲ့လူငယ်တွေအလုတ်အင်တာဗျူးပြေးမဲ့လူတွေစားတဲ့11ရုပ်တံကိုကြည့်ရှုနေတဲ့ပေးတဲ့တွေအတွက်မြန်မာနဲ့ကမ္ဘာကတိတင့်တိထိုက်တာတွေအမှုမဲ့အမတ်မဲ့ဖြစ်နေတာလေးတွေကိုဘူးတူတဖြစ်တင်ဆက်ပေးမဲ့တူတအလင်ကာစီစဉ်ပဲဖြစ်ပါတယ်ဒီတော့ကျွန်တော်နဲ့အတူဘူးတူတတွေရရှိဖို့အတွက်တူတအလင်ကာကိုဖွင့်ပြီးဝင်ကြည့်လိုက်အောင်ဗျာကျင့်ဝတ်များ1ယဟန်ဝတ္တရားမကောင်းမြတ်တာကောင်းရာကိုလှစ်အတစ်ဟောကျနာဘူးထမန်နတ်ထန်တင်ရာမြတ်တာလဲပြု6ခုလွန်သေးကြ2ဒါယကဝတ္တရာမြတ်တာစိတ်သက်ဆောင်ရွက်ချစ်ခင်ခင်မင်နှုတ်ချိုးလိုလျင်ဖိတ်ထားတတ်အားလှစီ5ခုနေပြုလီဒါယက3မိဘကျင်ဝတ်မကောင်းမြတ်တာကောင်းရာညွန်လက်အသက်တင်စီပေးဝေနှီးရင်ချိန်များခြင်းလင်ဝင်ငါအင်ဖခင်မေတို့တာလေသာသမီကျင့်ဝတ်ကျွေးမွေးမပြတ်ဆောင်ရွက်စီမံမွေခံထိုက်စီလူများဝေ၍စောင့်လီမျိုးနေဝင်ငားသွဲကျင်းဖွယ်သားတို့တာငါဆရာကျင့်ဝတ်အသက်လဲတင်ပဲ့ပြင်ဆုံးမတိပ်ပမချံဘေးရန်စီကတင့်ရအပ်ဖို့ဆရာတို့ကျင့်ဖို့ဝင်ငားပြ6တပည့်ကျင့်ဝတ်ညီညာထားကြဆုံးမနာယူလာမှုကြိုစီထန်နီးလုံကျွေးတင်တွေးအံ့ရော့တပေဝော့မချွတ်ငါးခုတာတိုင်းပြည်ရင်နာ၉ပါးတပြည့်ဦးကင်းတိုင်းရေးပြည်မှုကိုဆောင်ရွက်ပေးနိုင်သောမူကြီးမကြီးများနှင့်ပြည့်တကွန်တီလဝန္ဒပညာဝန္ဒရဟန်းတော်များ၃ပြည့်မြတ်စီလိမ္မာကျွမ်းကျင်သောစေတမဟူရာဆက်ရန်နေရစရာများ၄ပြည့်နာတစ္ဆာရှိသောတရှုများ၅ပြည့်အစွဲသူရတသည့်ရှိသောမင်းညီမင်းသားမင်းဆွေမျိုးများ6ပြည့်မြတ်နာရုတ်ချောသည့်လှပြုံမယ်များခွန်ပြည့်ဝမ်းပိုက်စားနှင့်ရိတ်ခါနှင့်ဥစ္စာပေါ်များသောတထေးတချွေများ8ပြည့်ချီစစ်တီပူပါအပေါင်းနှင့်ရင်မျိုးစုံ9ပြည့်လက်ခေယံမိကြောင့်အမြောင်တနက်စသောလက်နက်မျိုးစုံကုလသမဂ္ဂရဲ့အဓိကအဖွဲ့အစည်းများ1အထွေထွေညီလာခံ2လုံခြုံရေးကောင်စီ3စီးပွားရေးနှင့်လူမှုရေးကောင်စီ4နေမြေထိန်းသိမ်းစောက်လျှောက်ရေးကောင်စီ5အပြည်ပြည်ဆိုင်ရာတရားရုံး6အတွင်းရေးမှုချုပ်ရုံး